ာနာမင်္ဂလာပါကျွန်တော်ဒီနေ့ကျွန်တော်ဒီနေ့အလုပ်တွေအားတယ်အားတဲ့အခါကျတော့ကျွန်တော်ရဲ့ခွေးလေးကိုကျွန်တော်ဒီကောင်နေနဲ့ညှစ်ပတ်နေလို့ကျွန်တော်စပါသွားပို့တာဘင်းနဲ့အဝါနဲ့ခွေးလေးပြောတာဟုတ်ဘူးနော်ကျွန်တော်အရင်ဝေးလာတဲ့ခွေးလေးအဲဒီကောင်ကျွန်တော်စပါသွားပို့တယ်ပို့ရင်းနဲ့ဒီကော်ဖီဆိုင်ရတာတွေကအရင်မိုက်တယ်ကျွန်တော်တို့နိုင်ညွန့်နေတယ်မှရှိတာဟာဒီမင်္ဂလာစီးတရှင်ပါတော်တော်နဲ့ထိုင်လို့ကောင်းတယ်အစားတောက်တည်းလည်းတော်တော်စုံတယ်အဲအိတ်ဆိုင်သွားရင်စားစီကျင်တာတော့အဲအမေရိကန်ထမင်းကျော်တော်တော်မှန်တယ်ဒါကတော့ကျွန်တော်တို့အိတ်ဆိုင်မှာခွေးလေးနေပေါ့နော်အိတ်ခွေးလေးအရင်ချက်ဖို့ကောင်းတယ်တပ်ဖို့ရလို့ရတယ်တော့ဆိုင်လာတဲ့သူတိုင်းဘယ်လိုပြောမလဲအိတ်ခွေးလေးနဲ့တပ်ဖို့ရလို့ရတယ်ဝင်ပြီးကြည့်လို့ရတယ်လို့ပြီးတော့အစာကျွေးလို့လည်းရသေးတယ်အစာကျွေးတာမှအစာထုတ်လေးပြီးနားမှရှိတယ်ကျွန်တော်ကင်နေတဲ့ခွေးလေးကပြန်ရောင်းမဲ့ခွေးလေးနဲ့အဲကောင်လေးအရင်ကော်ကီလေးအရင်ချက်ဖို့ကောင်းတယ်တော်လေးဒီနေ့အိတ်ဆိုင်သွားတော့ပျော်ခဲ့တယ်စိတ်ချမ်းသာမှုလည်းရခဲ့တယ်စိတ်ထဲမှာ relax ဖြစ်တယ်အစားအသောက်တွေလည်းရမ်းကောင်းတယ်ချစ်ရသူပါတော့ပုံပြည့်စုံသွားပါဘောနော်အဲကျွန်တော်အဲ့ဒီတော့အိတ်ဆိုင်မျိုးသွားရင်တော့လျှောက်ပြီးတော့ဓာတ်ပုံတွေရိုက်စရာလည်းအများကြီးရှိတယ်သွားစီချင်တယ်ခွေးလေးရှိရင်ခွေးလေးလည်းစပါပို့လို့ရတယ်ဘောနော်ဓာတ်ပုံတွေလည်းအများကြီးရိုက်လို့ရမယ်အဲပြီးတော့ထိုင်ရပြရတော့အစားအသောက်ကတော့ရမ်းကောင်းတယ်ဒီအိမ်မှာတော့လမ်းညွှန်ပေးရပါတတ်တာပါ